စစ်ပွဲအေရီယာမျက်ရည်စက်တွေယိုစီးလာနေတယ်ဝယုံပင်တန်းအိမ်မက်တွေချိပါခံနေရတဲ့တောင်ဆွဲတွေမိမိရေမီးလောင်မြေမှာသားတို့အိမ်လေးကိုခြေရမခံမိတော့ဘူးလားအစိတ်တက်ညရေရဲနံ့တွေဝေစာပါရဲ့ညီမလေးစွနေကြပါပြီယုတ်လေးဘယ်ပြပုံပြီးနာတီသွားရှာပြီလေသားစီနေကြစပိန်လေးလေလူခွင့်ရင်းနဲ့နီးရကိုပြေးထွက်ရှာတဲ့အခုဆိုဘိုးဘိုးလေးလေးရင်နဲ့ကြားတိုင်းမိုးကာစာတွေပြေးယုတ်နေရလေမိမိနေရိတ်ဝေး